ဓမ္မစကြာတရားတော်ဆိုတာကလည်းပဲဓမ္မစကပုဒ္ဒနာဆိုတဲ့အတိုင်းဓမ္မစကစာတရားစုံကြီးပုဒ္ဒနာစာလေးစီတော်မူကကတ္တဗဘုရားရှင်သာသနာတော်ကိုယ်ကျင်ကစာပြီးမလည်းပဲရပ်တန့်နေခဲ့တဲ့ဓမ္မဘင်းကြီးကိုလှည့်တဲ့အနေနဲ့ဉာဏ်ဗုဒ္ဓဟောကြားတော်မူခဲ့တဲ့တုတ်တန်ဖြစ်ပါလေ။တရားဖြစ်ပြီးဥပ္ပယဘုရားဟောကြားတော်မူတဲ့ဒီတရားဒေသနာတော်ဟာဉာဏ်ဗုဒ္ဓရဲ့တစ္ဆာဝါဒကိုထုတ်ပေါ်ပြထားတဲ့တုတ်တန်တရားဒေသနာတော်ဖြစ်တဲ့ပါလေ။အလွန်တရားထူးခြားတဲ့တရားဒေသနာတော်ဖြစ်ပါလေ။တပံအနတ္တလက္ခဏာတုတ်တန်ဆိုတာကလည်းပဲအတ္တဒိဋ္ဌိဝန်းမုန်နေတဲ့တတ္တလောကကြီးမှာအတ္တဝါဒကိုနှုတ်ဆူတော်တာကြီးလို့ဗုဒ္ဓရဲ့အနတ္တဝါဒကိုရှင်းလင်းပြတ်သားစွာဟောကြားတော်မူခဲ့တယ်။တုတ်တယ်ဖြစ်တဲ့အလွန်တရာထူးခြားတဲ့တရားဒေသနာလို့ဖြစ်ပါတယ်။နောက်ပြီးမဟာသမယတုတ်တယ်ဆိုတာကတော့နတ်ဗြဟ္မာများအလွန်တရာချီးကျူးမြတ်လို့စေရတဲ့ဒေဝတာပိယနတ်ချစ်စင်တုတ်တယ်ဖြစ်ပါတယ်။ဒီတုတ်တယ်တရားဒေသနာကတရားဖြစ်ပြီး၄ပါးအရာမဟာတက်ကြီးဘုရားဟောတဲ့ဒီယုံနာကြီးတက်ကတိုင်းတပိတုကြီးဒီမှာဟောတော်မြတ်ကြီးတဲ့မှာစုဝေးမိကြတဲ့မြတ်စွာဘုရားနဲ့တူပါကိုနေ့မှာယဟန္တာဖြစ်တော်မူကြတဲ့အသစ်ဆက်ဆက်ယဟန္တာကမရာလို့ဥမျိုးကိုဓာရောက်ကြတယ်စေကြာဝရတသောရှိနတ်တယ်မှာအောင်းရဲ့အမိနာမလေးထဲ့ရင်းမိကြတာလေတုတ်တယ်ဖြစ်ပါလေဘောရီမဟာသမယတုတ်တယ်နတ်ဓမ္မများအလုံးတရားချိန်ချိန်လေးစားဉာဏ်လို့ကြည်ယူကြတဲ့ဖြစ်တယ်မင်္ဂလာရှိတဲ့တရားစကားကိုဖော်ပြရွှေစုရတဲ့ပုဂ္ဂိုလ်များအိမ်တစ်ကျောင်းတစ်ဝါတစ်တရားစသည်မင်္ဂလာရတဲ့နေရာခန္ဓာများမှာဟောဒီမဟာသမယတုတ်တယ်ကြီးကိုအဓိကဒါနထားပြီးတော့ကျုပ်ဝါတဲ့နေဆိုပြီးတော့အထာဂနာဆရာကြီးများသိရလို့ခဲ့ပါလေ။ဒါကြောင့်မို့ထူးမြတ်တဲ့ရဟန္တာရဲ့ထူးမြတ်တဲ့တရားဒေသနာတော်များကိုထူးမြတ်တဲ့ဒါနရရှိထားပြီးနားကြားကြပါဆိုပြီးတိုက်တွန်းနိုင်ရပါတယ်ဘာသာလံတမသံတသံတသတိဟရံတိယောရံတိယောဝဟတံတာသံတသလံတိတဝတိတဝတိယောဝိသံယေယရဏာဣဋ္ထတိယေညောတတဟတိင္သုံးတော်မူစီကာလ၌သံတသဘုရားရှင်ကိုယ်တော်မြတ်ကြီးဝါဘုရားရှင်ကိုယ်တော်မြတ်ကြီးသည်တထာနံမန္တပကံဤသုံးယွန်းသည်ကံမမြေကြံပြင်လေဟုနုနဲ့သူညံ့မိတရားပင်ကြံစည်း၍မရနိုင်လောက်အောင်ဂံဒီရယပထမတတ်ဤမှာပထမကြံတော်ဤကိုတမနာဤသာကျေစာရာဖြစ်တော်မူသောတဏ္ဍာတနေယ
Tamanadara pisiyena pisiyo
Murima murima aku dalam dhamma. Bisimana bisimana aku dalam dhamma nam. Tamana dara bisina bisyo. Murima murima aku dalam dhamma. Bisimana bisimana abhyagatana dhamma nam. Tamana dara bisina bisyo. Murima murima abhyagatana dhamma. Bisimana bisimana abhyagatana dhamma nam. Bisimana aku
ဒီကတော့ကြားနေတဲ့တရားတော်များစံကြောမောဒီပြီးတော့ကျွန်တော်တို့ဒီကနေ့တရားပြည့်စုံရေးအတွက်ဘုန်းကြီးဝေတော်ဘာသာဘုန်းကြီးဝေရိယဌာနဘုန်းကြီးပညာစနာတို့ဒီဖြင့်
ပုဂ္ဂိုလ်များကိုရွေးချယ်ပါအစီအစဉ်တရားဆောင်ရွက်ထားဖို့လည်းတာပြီးတော့ကျိုးသေးတာဆောင်ထားပါရစေ။တာပြီးတော့ကျားရီတို့ကျောင်းတိုင်းသူများတွေပြီးတော့ပြည်ခိုင်းရတဲ့ဗုဒ္ဓကဗေဒတန်ခါများဒုက္ခလတော်ကိုပြန်ဆောင်ရမှာဖြစ်ပါတယ်။သဗ္ဗတာဝိမာရှိရေမတဘောဝါနေပြီးတော့လေတောင်းတတော်သူလေတန်ခါတော်များပြီးတဲ့ခါမှာလေပုဂ္ဂိုလ်များရွေးချယ်ပြီးတော့အစီအစဉ်တရားဆောင်ရွက်ထားဖို့လေကျတော်သုံးပါးတော့ကျားရီတို့တော်တော်ကိုနေနေဆောင်ရပေးပါရဲ့ဘုရားဆောင်ထားပါလေဗျာတုံးပါသာဘုရားတို့များသာသနာ့ရှင်ဒီမှာဟောတဲ့ပြည့်ပြည့်နဲ့အဲဒီလိုရှိတယ်ဗျာဘုရားရှင်ကျွေးဘုရားတို့သာသနာ့ခန္ဓာကိုလေအတူတည်းဆရာတော်ကိုဆက်ကောင်ဆက်ချက်ပါမျက်ဆောင်ပြီးတော့ဆောင်ရမှာဖြစ်ပါလေဘုရားတရားတော်များတွင်ယုတ်လာတို့ပြန်ဆောင်ပါအပါ34ခန္ဓာတော်ရင်ပြီးတော့တရားလို့ရပါတယ်ခင်ဗျာ။ဒီတရားဝင်တဲ့ဆရာကြီးနေတယ်။အဲ့ဒါပြီးတော့ဒီကတည်းကတရားတန်ခါးနေတယ်။တော့အချက်ကိုနိုင်ပြီးနေဆရာ။နေရာဒီနေရာဆိုရဲပြေကြောင်းကိုလည်းတရားလို့ဆောင်ပါပါလေ။အလဲလား။အလဲ။ဆရာတော်ကြီးကဟောဆက်ပြီးတော့အလဲသွားမယ်။အဲ့ဒီကလည်းဘောနောက်ပေါ့။အမေရ။ရ။ဆရာကြီးလေးလေးကရောက်။ဓာတ်ပုံမျိုးရိုက်ဘောလေဘယ်တော့ငါ့ကိုလဲ။ခံရလိုက်။ဒါလေးကြာ။ဟုတ်။အဲ့ဒီတော့ငါ့ကိုဘယ်တော့ကောင်းလဲ။ကျွန်တော်ကလည်းငါ့ကိုကြားတော့ပြန်နေပြီ။အဲ့ဒီမှာတော့ကျွန်တော်ကကြားလိုက်ပြန်တယ်။အဲ့ဒါမှာတော့ဆုံးသွားနေကြိုက်တယ်။ဒီလိုတိုက်တယ်ပြောင်းပြောင်းများ
ောင်းနိုင်ငံတော်နိုင်ငံများများတောင်းစီတဲ့ပုဂ္ဂိုလ်များလည်းလာတဲ့ခါမှာနေရာခံရတဲ့ပတ်သက်ပြီးတော့ခိုင်ခင်များနဲ့ဖြစ်စီရဲ့ပြောမှာလည်းပါလို့သာစီမံတဲ့ပုဂ္ဂိုလ်များအတွက်လွန်တဲ့ပေါ်ပါဆောင်ပြီးပြည်ညွန်နိုင်ရန်အလုံးစုံတို့တို့များနေခြင်းပါဝင်ပြီးတော့လိုက်ပါပြီးတော့ကုသိုလ်ပြုပေးနိုင်ဖို့ဝေဒနာအထူးမေတ္တာရပ်နေခြင်းဖြစ်ပါတယ်အလုံးစုံရောင်းတော်ကုသိုလ်ဒီလိုရည်ရွယ်ချက်တွေဒီပြည်ကဆရာတော်ဓာတ်ပေါ်မှာမေတ္တာပြုဝါစာပြီးတော့ဒါရကူညီပံ့ပိုးနေတာကိုပဲပြီးတော့ကုသိုလ်အနေနဲ့ဓမ္မဒါမကျေးဇူးအထူးပကာရတင်ရှိပါတယ်ဒီကျောင်းတော်ကြီးရဲ့နေရာကြီးရဲ့အဖြစ်ရှိပါတယ်ဗရန္ဒာဘက်ဒီမှာရောကျောင်းကြီးရဲ့အောင်းပါရောအားလုံးဒီတဲ့ကြခဏပတ်ပေါ်ရရနိုင်စီတော်မျိုးတော်များဒကာရမကျောင်းကလာကျောင်းကလာမှာလည်းပါဝင်တဲ့ရောက်ကြီးညိုကြမှာဖြစ်ပါတယ်။သူတို့ကြီးညိုတဲ့အခါမှာအလုံးနေရာတိုင်းကနေပတ်သက်ပြီးတော့အစီအတည်ဖြစ်စီရန်အတွက်ဦးစင်းပြားကစီမံဆောင်ရွက်နေနေဖြစ်ပါတယ်။သူဖြစ်ပါ၏။တပည့်တော်ကတော်မှများပြည်ပြည်မိမိတို့နေရာပြားကိုတည်တည်ကြုံပြီးတော့နောက်လေးဒီမှာတည်တည်တူးပြီးတော့ထိုင်ပြပါရန်နဲ့တန်ကြားပါရန်နောက်မှာကွက်လက်ချင်းပြန်လဲရှိပါရန်။ဆရာတော်ပြားကြီးရဲ့ပြတော်ပြတော်များသာဓုကကြောင့်တကယ်မှာလာခဲ့တဲ့ခံမှာလေသူတို့မှာတရားတန်ကြီးကုသိုလ်များပြီးနိုင်ရတော့တယ်သူတို့ပြောတာကုမေတ္တာရက်ခံတန်ကြားနေခြင်းဖြစ်ပါလေဒိဋ္ဌိဝိကတက္ကရာများနေတဲ့ဆရာတော်ကြီးရဲ့ယုတ်တဲ့ရဲ့နောက်မှာစီတန်းပြီးတော့ဆရာတော်များတည်တုံးမှာတပြီးတော့ယုတ်တဲ့တော်ပြန်ဆောင်တဲ့ခံမှာအစဉ်တည်းဖြစ်စီရင်ဝိကတပြီးကြီးများနေတဲ့ခန္ဓာကျပါရဲ့ဓမ္မဂုဏ်တော်ကြီးရဲ့ရှင်းဘက်တောင်ဘက်မြောက်ဘက်ဒီကမှာတိတ်ပြီးနောက်ပါတော့ဘာမှကြီးရနေပြီးတော့တက်ပါဒီဘောတော်ရဲ့ရှင်မှာပါဝင်တဲ့ရောက်နေရာယူလို့ရတယ်ဆိုတဲ့ကြောင်းအတိပေးပြောကြားပါတယ်ယုဂလတ်တော်ကိုပူဇော်ကြည်ညိုတဲ့ပုဂ္ဂိုလ်များနဲ့ဒီခုချိန်မှာတော့အာပါတယပူဇော်ကြည်ညိုနိုင်ပါတယ်ဘုဇတော်ဆတ္တနာယီမင်းနဲ့ဆက်ဆက်တနာရီမိနစ်30လောက်မှာတော့ဦးဇင်းတို့ဆက်ဆက်ပြီးတော့လောကဆောင်ရွက်စရာလောကမြတ်ရှိပြီတော့ဒီအတွက်အထူးပဲအထူးပဲလူညုံမေတ္တာရခံပြီးတော့ကုညုံမှုစင်ကြများကိုခိတာခဏရန်သားလာအခန္ဓာကြီးစီရင်ပြပဖို့တော့ကိုလည်းဦးဇင်းများဆောင်ရွက်ကြမှာဖြစ်ပါတယ်ဒုက္ခနာမှာပါဝင်ကြမယ်ကျေးဇူးတော်ရှင်ဒီပိဋကဆရာတော်များရဲ့ဆွေတော်မျိုးတော်များသတိရပါတပိဋကရာမာများနေပြီလေအခမ်းအနားကျင်းပတဲ့အခါမှာနေရာတိုင်းကကဲလူနေမှုကကဲများမဖြစ်စေရန်အတွက်လည်းငယ်ရွယ်တဲ့ပုဂ္ဂိုလ်များနေဖြင့်မိမိတို့ခန္ဓာတရားဝင်အခါမှာအစဉ်ပြေဖြစ်စေရန်ကျိုးနေရပိဋကကိစ္စများပြင်ဆင်မှုများကိုဆောင်ရွက်ထားဖို့အထူးမေတ္တာရက်ခံပေးကြပါれဒီလိုတော့အဒီမာကြီးသာဗနာပူဇော်ဝဲကိုညာသူမာနာရောက်ပြီးတော့ကြီးကျယ်ကိုဝဲပူဇော်နေကြတာကိုပဲဦးသမားနေဖြင့်လူဝဲကျေးဇူးပကာရနေရှိပါတယ်ဒုက္ကလနာအဒီမာကြီးသာဝနာပူဇော်ဝဲဒီလေဆန္ဒနာရည်ရည်ချင်းမှာဣန္ဒရမသာကဓမ္မဝိမာန်တော်ကြီးပေါ်သော
စီးနေတဲ့ကြောင်ဆောင်ရွက်နိုင်ရင်ကိုယ်စီများဆောင်ရွက်တော့မှာဖြစ်ပါလေကိုယ်စီပါရင်စီးနေပါဆောင်ရွက်ကြမယ်ပုဂ္ဂိုလ်များနေနေတဲ့လောကဆောင်ရွက်မယ်လောကများကိုအစီအစဉ်ချုံးဝေစီရင်အလေးထားဆောင်ရွက်ပြီးပန်ကြားပါတယ်ဘုရားရှင်တော်ဆရာတော်ကြီးရဲ့ယုတ်လတော်ပြဆောင်တဲ့ပုဂ္ဂိုလ်များနေဖြင့်ဒီနေ့ကြာခဏတနာရီမိနစ်30အချိန်ခန့်လောက်မှာပြီးဆုံးတဲ့အခါမှာဒုက္ခတော်ကိုပြဆောင်တဲ့နေရာမှာပါဝင်ကြမဲ့တန်ကျေဖို့ကိုနှုတ်ခြေဒီဘုဂဝိတဲ့ကိုချီမှုပေါ်ကြီးချွန်သာသနာနိုင်ငံပုဂ္ဂိုလ်များဖြစ်ကြတဲ့ကိုမင်းကိုပြည့်စုံမင်းကိုထုံးဝင်းကိုကောဆက်ကိုပြည့်စုံကိုပြည့်စုံကိုနောက်ကဘုဂဝိတရားဖြစ်ကြသည်ဝေဒုအောင်ကိုရောင်မိုးကိုရောင်ဆိုကိုကျော်တဲ့ရှိကနေမှာပါတယ်စတိုင်းဖွဲ့ရှိနေတဲ့ဘုံလုံးကိုမိုးမိုးဖွဲ့ပြီးတော့ကိုရောင်ရတာပါဘာသာပြုဆက်ပေါ်နေခေါ်တဲ့ရောကဲတော်ကြောင့်တဲ့ပုဂ္ဂိုလ်များဖြစ်ကြသည်ကိုဖိုကေကိုမြိုင်ကိုဆိုရင်ကိုကျော်မြင့်နိုင်ကိုအောင်တန်းမြင့်ကိုမိုးတို့ဖြစ်ပါတယ်လမ်းသူပန်းကြီးကဲတော်ကြောင့်ပုဂ္ဂိုလ်များကတော့ကိုနိုင်အောင်ချီကိုနောင်ချီရဲ့ဒီကိုစင်ဝင်နေကိုထူးထူးအောင်ကိုမြင့်စော်ရေးကိုမင်းမြတ်စကားတို့ဖြစ်ပါလေကျွန်တော်ရဲ့ယုတ်လက်တော်ကိုစကားတို့စာပါရီကိုဘောဘွဲကဘောဘွဲကယုတ်လက်ထပ်ပြီးရွာလွဲကျွန်တော်ကိုစာနေလေးကိုကြောင့်မခတ်တော့ဖြစ်ပါလေဒီကတော့ကျွန်တော်ရဲ့ဒါရုကိလနာအဒီမာကိတာဘတာပူဇော်ဝဲဒီကတည်းကတော့ဒီနေ့ဒီဆာယုတ်တဲ့ခံပါလေအလုံးစုံသူတို့များကျမရင်းနဲ့ပတ်သက်ပြီးတော့အင်သာဆာယုတ်နေရင်မိမိတို့တွေနဲ့မှတသိချင်းမတ်တဲ့ချင်းကြောင်းရတဲ့ကြောင်းဥက္ကဆာနေထိုင်ခြင်းများကိုဆောင်ရှားကစူးစင်ပြသလိုကြောက်တဲ့နေရာရက်ကနေပြီးတော့ဆရာတော်များကြီးရဲ့တိလဘုံသမာဓိကိုပညာကုန်တို့ကိုအာယုံပြုကကြောက်တဲ့နေရာကနေပြီးတော့ပူဇော်ကြတော့လို့လေရပါလေဓမ္မသာရီဦးသည်များနေရာတိုင်းကြီးရဲ့ခက်ခဲကိုဖြစ်ရှင်းပြီးသားလည်းဖြစ်မှာဖြစ်ပါတယ်တကယ်တော့နေရာတိုင်းကြီးရဲ့ခက်ခဲများကိုဖြစ်ရှင်းသောအနေဖြင့်ရကူရေးတောင်ငယ်ပုဂ္ဂိုလ်များကလည်းတဆန်းသမီးများဒီဝီများဝီရောများဖြစ်နေကြားသားနေခြင်းဖြစ်ပါတယ်လူသည်အွန်လိုင်းမှာလည်းနိုင်ပြီးတော့ကြားသားနေခြင်းလည်းဖြစ်ပါတယ်သူပြပါယူဤခန္ဓာကြီးရဲ့တောင်းဆီးတဲ့ဖေတော်ပြုတော်များကြောင်တရားကကြောင်တရားကမာများအလုံးသောသူတော်စင်များတို့လည်းနေရာခက်ကြီးများဆင်ပြေနေရန်တောင်းဝရှိတဲ့ဆရာတော်တက္ကတော်များကဆောင်ရွက်တဲ့အခါမှာအလုံးသောသူတော်စင်များရဲ့နှလုံးအိမ်မှာရေချမ်းသောမေတ္တာတက်ဖြင့်လိုက်နာပါဝင်ကုသိုလ်ဆောင်ရွက်ကြမယ်ဆိုလျင်ဘုရားတို့တွင်အလုံးဟာဆင်ပြေသောမှာဖြစ်ပါတယ်ဘုရားယခုပဲ7နာရီနဲ့14မိနစ်ရှိပါပြီဘုရားဒီနေ့7နာရီဒီနေ့အချိန်မှာကျေးဇူးတော်ရှင်အဝိယနာမယကင်းဆရာတော်ဘုရားကြီးကျောင်းမဲဒီဟောဆရာတော်ဘုရားကြီးပရိယဆရာတော်ဘုရားကြီးမူပြုတဲ့ဆရာတော်ဘုရားဆက်ရှိပါဖြင့်ရေစကြခန္ဓာကိုဆောင်ရွက်တော်ကြမှာဖြစ်ပါတယ်ဒီကဲ့သို့ရေစကြခန္ဓာဆောင်ရွက်တဲ့အခါမှာရေစကြခန္ဓာကပထမပိုင်းယုတ်လက်တော်ပြဆောင်ရင်းနဲ့ယုတ်လက်တော်ကိုနတ်သားပြင်းများသာဓုကိလနာအတိမအဂိသာမနာပူဇော်ဝဲကိုအပိုင်းနှစ်ပိုင်းဖြင့်အစီအပြေချောင်းပြေစွာဆောင်ရွက်တော့မှာဖြစ်ပါတယ်ဒီပြပါ၍လေကားများမှာရောက်ရှိကြတဲ့အဲ့ဒီတော်များနဲ့ကြောင်းတဲ့တယောက်ပုဂ္ဂိုလ်ချင်းဒုဝေချင်းများမဖြစ်စေဘဲနဲ့မိမိတို့တွေရောက်နေရကနေပြီးတော့ဆရာတော်များကြီးရဲ့တိလကုန်သမားတို့ကိုပညာကုန်တို့ကိုအာဝံပြုကဒီလိုကိုယ်ဝယ်လို့ရသလိုမိမိတို့တွေကနေရာတိုင်းရဲ့အတွက်ကုသိုလ်များပြုလုပ်ကြမယ်ဆိုရင်တော်နဲ့တော်အပေါ်မှာမေတ္တာများတက်ဝင်ပြီးတော့အလုံးအားပြည့်စုံသောတရားကြောင့်ဒီအခြေဖြစ်နေမှာဖြစ်ပါတယ်။ဘုရားပါရှင်အလုံးတော်ဒီတော်စင်များအနေဖြင့်လည်းမိမိတို့ရဲ့ကောင်းဝင်ဆွေးရမယ့်လုပ်ငန်းအားလုံးအတွက်အစီအစဉ်ချောင်းဝေးစီရန်ကိုယ်စီများအထူးအမေတ္တာရက်ခံတိုက်တွန်းပါတယ်
တာဓုကိလနာအတိမာယိသာမဏပူဇာဝေကုသိုလ်ရှင်များအမြဲတမ်းငါကနေပြီးတော့ပါဝင်ကုသိုလ်ပြုကြပါတယ်တနက်ပြင်းပိုင်းပါတဲ့ဦးသည်များတနက်တော့ကျညာထားပြီးဖြစ်ပါတယ်တာတော်အစည်းတဲ့သူနဲ့တော်လာတဲ့ကိုရဲနေပါတယ်သူမျိုးတော်ခိုင်မင်းအောင်ရွာချောင်းမျိုးကအောင်သံဒီသောများဆက်ကတူတဲ့ကြသူသောတို့ရရှိတဲ့တမုန်တွေဝလာတဲ့ဆက်တည်းရဲ့နေပါဦးဇာနေတော်ဝိမာတပေါင်းချင်းကြီးဝိမိသားစုများကအရုံသွန်းဒီသောများဆက်ကတူလည်းကြပါလေဒီကနေ့တာရုကိတနာအတိမအဂိသာဘနာပူဇာဝဲခြင်းပါရာဆက်တော်ရဲ့နေပါတော့ဒီရန်တိုင်ကမှာရှိကြသည့်တိပိဋကဆရာတော်များရဲ့တပိဋကတိုင်ကမှာပေါင်းစုပေါင်းပုဒ်တို့များနဲ့ကိုဝင်ထူတော်နိုင်ကြသမီးမနှမ်းချက်ဒီတွင်မြတ်မုံကရာမတိပြုတို့ကအရုံးစားဒီများများဆက်ကတူတဲ့အခင်ကြပါလေ။စကိုင်းမျိုးဆက်မပါပွဲရင်မိသားစုများကလည်းတကန်းပြီးဆုံးအဆုံးတရားနဲ့လူတော်ဝင်တရားချက်ကံချုံမုံတိုင်းမိသားစုများကလည်းဒီ55လက်နဲ့55ရံဓမ္မကုန်ဤသာဆရာတော်နဲ့တပည့်တိုင်းကတိုင်းကမှာများကတကန်းပြီးဆုံးအဆုံးလုံးစေ။ဒီလိုကိုကျေရွေးဝင်ဆရာတော်ပါတင်ရည်တို့၂၀နှစ်တမကမှာဟူတော်မူဘုဇဏောမဒနံဘန်းတော်သူပိသားတို့က25တိတ်တယ်ပြေကောင်းနေတဲ့ပြည်သားပါတယ်ယုဂလက်တော်ကမြင်စေမှုကိုတော့တရားဒီတာပြည်သားရှင်စာတင်တဲ့ဆရာကြီးဆရာမင်းများကနေရတာအကောင်းဆုံးအောင်မြတ်ဆုံးအနာပါတော်ဖြစ်အောင်ခန္ဓာတယ်ဝါစွာပြည့်မြဲမွန်မံပေးကြပါတယ်ဒီမနေ့ကျောင်းလိုက်ဒေါ်နီယာရဲ့ဒေါ်လာ2500ဆရာတော်ကြီးရဲ့ယူနက်တော်ပြန်ဆောင်တဲ့အခါမှာပါဝင်ကုသိုလ်ပြုကြပါလေ။ဒေသူမောင်အစားပြည့်စုံရောင်းဝယ်ရင်မိသားစုများကလည်းအထုပတိပတိကြီးများဟာတရက်တာဒီမန္တရာများဆက်ကတူလည်းကြပါလေ။ဒီလိုရင်တက္ကတိုင်ကပြည်သူများမင်းသူသားတက္ကတိုင်ကပြည်သူများကိုညုံနေပိုင်းရင်ခံမိသားစုအောင်ဘုဟုမဆက်မိသားစုရတော်500တရားဒီလဆရာတော်ကြီးတပည့်တန်ခါတော်များကဆရာတော်ကြီးရဲ့တပ်ပုံပေါ်တထောင်မရယာဆရာတော်ဘုရားရှင်သာပူဇော်တော်ဒိဋ္ဌအတော်ဆောင်းပါးဆရာတို့ရေတောင်းဟုတ်တပတ်တရားတရားစင်တာတောဘုရားဥပရိယနန္ဒတဲ့ကျိုးစေတော်ဘုရားဆံဗရပူရာကိုကျော်နိုင်ဘောမဏိတာဆွေဥက္ကလာမိသားစုများကကုသိုလ်ပြုကြပါလေအရတော်သူတော်စင်များကလည်းနေ့စဉ်နေ့စဉ်သဗ္ဗနာကာလမပြုရင်အကျိုးရများမှာသဘောကမ္မအလူတော်ဝင်များကိုဒီကဌာန၌ပေါဝင်ကကုသိုလ်ဆောင်ရွက်ကြတာကိုလည်းဒီနေ့များသာမဏေကောင်မင်းနေတဲ့ထူမဲဝန္တာပုံယူရပါတယ်ဒီနေ့မှာဘုဂုံမျိုးဆရာတော်များကြီးရဲ့တပည့်တော်မှာများပူဇာသည့်ဒေါ်နင်းဒေါ်လုံးတော်မူမိသားစုဘုဂုံမျိုးများကဒီနေ့ခန္ဓာနဲ့ပေါင်းဆောင်ရွက်ကြသည့်ဆရာတော်ကြီး၁၈ပါးတို့အားနဝကမ္မဒုတော်မူတတိယစီနဲ့၁၈သိန်းဆက်ကတူလမ်းကြပါတယ်အလိုတော်သူတော်ရှင်များအရတော်ကရမများနေတဲ့ဒီလိုပေါဝင်သူနဲ့ကုသိုလ်ပြုရတဲ့ကုသိုလ်များကိုသောသရဘုရားဝိညာဉ်တော်ဘာများနဲ့ပကြမေရှင်တော်တို့မှာကျေးဇူးတော်ရှင်တိပိကဆရာတော်ဘုရားကြီးဟာဒီသက်တော်ချမြတ်ပြုလို့စီစဉ်များလဲဆောင်ရွက်တော့မှာဖြစ်ပါတယ်။သူဖြစ်ပါ၍ဒီเจ้าတော်ကြီးပေါ်မှာရောက်ရှိနေကြတဲ့တပည့်တိုင်းကတိုင်းအမများနေဖြင့်ဒီလိုရဲ့နေရာခက်ခဲကိုဖြေရှင်းတော်အပြင်ဒီလိုရဲ့နောက်မှနေရာကိုလည်ကျေတဲ့ဆွေနဲ့တောင်းလေးမှဆုပေးခြင်းတဝတ်နေရာကျတဲ့နေရာလေးကိုရွှေ့ပေးခြင်းစသဖြင့်ဒီလိုလိုရနေရာဌာနကုသိုလ်များကိုကုသိုလ်ပြုပေးပါရန်လည်းဦးသည်များမေတ္တာရက်ခံပတ်ကြားပါれသူပြမသာလည်းဒီလိုလိုဆောင်ရွက်တဲ့အခမ်းအနားကြီးမှာအားလုံးသောသူတော်စင်များပါဝင်တက်ရောက်ကြည်ညိုကုသိုလ်ပြုခင်ရမှာဖြစ်ပါတယ်။ဒါပေမဲ့ကုသိုလ်ပြုခင်ရတာပြီးတော့နောက်မှသာကုသိုလ်တွေပဲအလုံးစုံသူတော်စင်များနားလည်သိရှိနိုင်ရန်ဦးသည်များနေတဲ့ခန္ဓာစီစဉ်များရှိပါတယ်ပထမပိုင်းဒုတိယပိုင်းဆိုပြီးတော့ခန္ဓာစီစဉ်များဆောင်ရွက်ထားပါတယ်ခန္ဓာစီစဉ်ပထမပိုင်းကိုတရမမိသောတာအောင်ကျောင်းရဲ့ဆရာတော်များကဆောင်ရွက်မှာဖြစ်ပါတယ်ဦးသည်များနေဖြစ်တော့ခန္ဓာကိုဒုတိယပိုင်းနေတဲ့ဆောင်ရွက်မှာဖြစ်ပါတယ်
တဗေတင်္ဂရာနိစ္စာစာရှိတဲ့တဝိယကာရပတ်တဲ့ခန္ဓာကိုယ်ကိုနှင်းချင်းကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးများထံမှတရဏမုတိနာဆောင်ပြီးခြင်းနဲ့ပပောင်းကတုဆရာတော်ဘုရားကြီးပြုသောတဝေစရိယနဲ့ဥရောဒနာကာရကိုဖတ်ကြားခြင်း၎င်းတော်တိမိတ္တကဆရာတော်ဘုရားရဲ့ထေရဝါဒကထာကိုဖတ်ကြားနိုင်ကြည့်ညိုခြင်း၎င်းတော်ပြုလာသောဓမ္မတဝေကတမလာများဖတ်ကြားနိုင်ကြည့်ညိုခြင်းဆလယီလူဝဝတုစုစုများတောင်ရှိပုဂ္ဂိုလ်များကဆက်ကပ်လူနေခြင်းတကောင်းတော်ဒီပရိကဆရာယေတံအတ္တံဝိရကာရများကိုဇုဖက်ကတံဝိကနုဒတိပွားများခြင်းတကောင်းတော်ယတိပြည့်တိပြကုသိုလ်ဘုရားနဲ့ဆက်လေး၍ဓမ္မတံဝိကတရားနာဟုကြည့်ကြိုခြင်းနဲ့ရည်သက်တော်ချအပြပြည့်ဝခြင်းတကောင်းတော်နေသာဝတ္တသင်္ခါရဒုက္ခနာကိုရွတ်ဆိုကဒီနေ့ရှင်ကျင်းပကြမယ့်အခမ်းအနားကြီးကိုအောင်မြင်စွာယူသိကြမှာဖြစ်ပါလေ။ဒီကိစ္စကိုအခမ်းအနားစီပထမပြီးဆုံးတဲ့နောက်မှာကုသေမြတ်ကကျေးဇူးတော်ရှင်တိပိဋကဆရာတော်ဘုရားကြီးရဲ့ကျင့်ကြံရတော်ဥဒ္ဒရုပ်လက်တော်ကိုအစီရင်တကြပစ်ဆောင်တော်မှာဖြစ်ပါလေ။ဒီကိစ္စကိုအစီရင်တကြပစ်ဆောင်တဲ့အခါမှာလည်းအာလောယေယုတည်းမဖြစ်စေရန်မိမိတို့ပောင်းဝဲဆောင်ရမယ့်တရားတိတိမာတာတရားယူပြီးတော့ယုတ်လက်တော်ထိုင်ရမယ့်ပုဂ္ဂိုလ်များကလည်းယုဂလတော်ကိုပြဆောင်ပြီးတော့ထမ်းရမှာဖြစ်ပါတယ်ယုဂလတော်ထမ်းဆောင်ဖို့တောင်းမရှိတဲ့ပုဂ္ဂိုလ်များကလည်းလမ်းမီးဝဲရာနေပြီးတော့လက်ဝှက်ချီကဖူးမြော်ကြည့်ကြားရမှာဖြစ်ပါတယ်တကယ်တော့ယုဂလတော်ကြီးကိုပြဆောင်တဲ့အခါမှာဤစံကြောင်းတော်အနေ၍ကျောင်းတော်ကြီးရဲ့မြောက်ဖက်တင်ကားတိုင်အောင်တပွဲဖြစ်ပါတယ်ကျောင်းတော်ကြီးရဲ့မြောက်ဖက်တင်ကားကတိယာလမ်းမှာဆန်းစားကျောင်းဆောင်တော်ကြီးရဲ့အလေတို့တိုင်တပွဲဖြစ်ပါတယ်သောတာကျောင်းတော်ကြီးရဲ့အလင်းမှနေပြီးကျောင်းတော်ကြီးရဲ့နောက်ဘက်မဟုတ်တော့တန်တပွဲဖြစ်ပါလေကျောင်းတော်ကြီးရဲ့နောက်ဘက်မဟုတ်မှနေပြီးလောင်တန်းပြတ်တဲ့မဟုတ်တော့တန်တပွဲဖြစ်ပါလေလောင်တန်းပြတ်တဲ့မဟုတ်မှနေပြီးသာဗနာမင်းမတ်တဲ့ဥတန်အောင်မတ်တဲ့ထိတ်တန်အောင်တပွဲဖြစ်ပါလေသာဗနာမင်းမတ်တဲ့ထိတ်မှာမတ်တဲ့ဆုံးတန်အောင်တပွဲဖြစ်ပါလေသာဗနာမင်းမတ်တဲ့ထိတ်မှာရောက်ရှိနေတဲ့ရပလတ်တော်ကြီးကိုတော့တံဃာတော်များကပဲအဆုံးသက်နေတဲ့ပြစ်ဆောင်လာတဲ့ဒီသာဗနာများအကြီးသာဗနာမှပြုတော်ကြမယ်ကရုဏာမြတ်ဘုရားကိုကြီးရဲ့အသင်းနဲ့လောင်တဲ့တောင်းငယ်ပုဂ္ဂိုလ်စီပုဂ္ဂိုလ်များထံယုဂလတ်တော်ကြီးကိုအနှံ့ကြရဖြစ်ပါလေအဲဒါလိုအနှံ့မိတဲ့ခါမှာတော့ယုဂလတ်တော်ကြီးကိုတောင်းဆီးတဲ့ကရုဏာမြတ်ဘုရားကိုကြီးရဲ့အသင်းတောင်းဆီးသူကြီးမင်းများကယုဂလတ်တော်ကြီးကိုစီစဉ်တိုင်းပြည့်စုံမှုမှန်ဆောင်ရွက်ကြရဖြစ်ပါစေ။၎င်းတော်မှာဥဒိယကဣစီယခမပတ္တလို့ခေါ်တဲ့နောက်ဆုံးပူဇော်ခြင်းကရောမှန်ကရောလွာကိုရွတ်ဆိုပူဇော်၍နောက်ဆုံးပူဇော်ခြင်းဖြစ်ပါ။၎င်းတော်ဆရာဘုရားဘုရားပင်ငယ်ဦးတဲ့ကျေးဇူးတရားမြတ်ပါပါလူကကာယံဝစီကမတော်ကံပြချီးရင်ခွင့်လွတ်တောင်းပန်ခြင်းအကြောင်းတော်ကိုတန်ချပေးပါဖြစ်ပါလေ။၎င်းတော်မှာအကြီးသာမနာဆောင်ရွက်နိုင်ရဲ့အစီအစဉ်ဖြစ်တဲ့အတွက်အာလုံးအတိအနေရာယူကြရဖြစ်ပါတရားယူပြီးတည်တော်မှာတော့ဦးဇင်းများကနေ၍မိပူဇော်ခွင့်ကိုခွင့်တောင်းလာပြီးတဲ့တိုင်တဲ့မိစတဲ့ပူဇော်နိုင်ရဖြစ်ပါတယ်ဆရာတော်ဘုရားကြီးရဲ့ယုဂလတ်တော်မိစတဲ့ပူဇော်တဲ့အခါမှာတရားတော်များအလုံးနေသာဝတ္တသင်္ကာရာစာရှိတော်ကရာများယူဖို့ကမရဏတတိကပဋ္ဌာန်စီပြန်ကြရဖြစ်ပါတယ်ဤတွင်မဲဦးဇင်းတို့တိုင်းတရားပိုင်စီတဲ့ပူဇော်ဆောင်ကြမှာဖြစ်ပါတယ်ဤကတော့စီတမပါဝင်ဆောင်ရွက်တဲ့ပုဂ္ဂိုလ်များအစေပြေဆောင်ရွက်နိုင်ရန်ယုဂလတ်တော်ပြဆောင်တဲ့ကာမတက္ကရာများတည်တည်ဤလီကားတဲ့တိုင်ကောင်တပည့်တော်မူတိကတက္ကရာများကထံရွက်ကလက်ဆင့်ကတရားမှဖြစ်ပါတယ်ဆိုလိုလက်ဆင့်ကတည်ပြီးတော့တိုင်းဒေသကြီးဆိုးရောင်ကြီးဖွယ်များလည်းအတန်ပြီးတဲ့ကာမတက္ကရာများတည်ဖြင့်ဤဓမ္မဥတော်ကြီးရဲ့တောင်ပတ်တဲ့လောင်တဲ့ပြည့်တဲ့ရှိရာတို့သာတွန်းပြီးတော့မန္တတော်ကြီးရဲ့ရှိမှလမ်းပြဝဲရမှာတံတော်များတက်စီလာယုဂလတ်တော်ကိုကျူးစုပြီးတော့ထမ်းရွှဲမှာဖြစ်တဲ့ဆိုဒီအကြောင်းလဲဘောဓိကတံတော်များသိရှိနိုင်ရဲ့ကြားပြီးတော့ဥစ္စာပရမကျူတင်ဆောင်ထားခြင်းဖြစ်ပါလေဗျာယခုပဲ7:26မိနစ်ရှိပါပြီဗျာပိဋကံဆရာတော်များများကိုပြည့်ဆောင်ကြမယ်ပိဋကံဆရာတော်များများကိုပြည့်ဆောင်ကြမယ်ပြဆောင်ရေးတောင်းရှိတယ်ဆရာတော်ဥဝိဒ္ဓယာနန္ဒဆရာတော်ဥဝိဒ္ဓယာစာရဆရာတော်ဥစ္စနာဝရဆရာတော်ဥက္ကတော်ဘာသာတော်ရှင်သူမြတ်တို့ဗျာတရားတော်များ
ဒါကောမြန်မာငါဆရာတော်ပြများကိုပြဆောင်ရတယ်။ဒါရတနာရဖြစ်တယ်။ဒါရတခါဖြစ်လိုက်။စင်သေးဖြစ်စင်နေရင်ဖြာရီလိုဖြစ်ပါရမယ်။ကျိုတင်လျှောက်ထားခြင်းဖြစ်ပါလိမ့်မယ်။ဖြာရီလိုပြဆောင်ရတဲ့ဆရာတော်များတိကျမှာထည့်ပြွန်း။အဝရပါရကိဆရာတော်များကြီးကြောင်းတဲ့ဒီဝဆရာတော်များကြီးပရိယာမြို့သန္တရသောတာယုဆရာတော်များကြီးရာမဝတီတိမိကဆရာတော်များသခိုင်းပါသူဘောဓရံနိုင်ကဆရာတော်များတော်တေးဝိညာကဆရာတော်ရှင်သူမြတ်များတပည့်ဒီမိဂရနာဆရာတော်ရှင်ဒီမြတ်ဖရာရှင်တန်ဒီမိဂရဆရာတော်ဖရာသာရုကဆရာတော်ဖရာဓမ္မပါဠိတာယောဆရာတော်ဖရာဂရိမင်းဆရာတော်ဖရာဝလမြို့ဓမ္မယုံတိုက်ပြဆရာတော်ဖရာအိန္ဒိယဝင်းဝင်းဆရာတော်ဖရာဘယ်ကလူယရနာတိဆရာတော်ဖရာဒီတာကြီးယောဆရာတော်ဖရာမင်းလာဆရာတော်ဖရာရှင်ချင်းဓမ္မယုံဆရာတော်ကုညာနကဒီတော်ဦးဆရာပြင်မသားတို့ပြဆောင်ပေးရမှာဖြစ်ပါတယ်ပြပြပါရည်ကုမာတော်ဘုရားရှင်တော်များအချိန်အပြည့်17နှစ်28မိတ္တာရှိပါတယ်လို့ဗျာဆရာတော်ဘုရားကြီးဗျာပရိညာကိစ္စများစာတီဆောင်ရွက်စရာကိစ္စများကိုဆောင်ရွက်နိုင်ရန်ဘုရားရှင်တော်အနေနဲ့ကြိုးပမ်းဆောင်ထားခြင်းဖြစ်ပါတယ်ဗျာတောင်းဆိုသောစကြဘုန်းကြီးများနေပြည်တော်ဆရာတော်ဘုရားကြီးများတရဏုံရာဆန်ကျောင်းတော်အတိတ်တရားနေပြီးတော့ကျောင်းတော်တစားမှာဆွေးကဘုရားရှင်တော်များကပြဆောင်ပေးနိုင်ဖို့ကိုလည်းကြားပြီးတော့ထက်ဆင့်ပြီးတော့ရှောက်ပါဖြစ်ပါတယ်ဆိုတဲ့အကြောင်းခြေတော်သူခိုင်ပြီးယူသူများတောင်းထားဆင်းဖြစ်ပါတယ်ခလာဘုန်းတော်ကတန်ခါတော်ရှင်နေမြတ်တို့ဗျာအခန္ဓာချင်းပါရတတမဇောတဲ့ကဓမ္မမိမ္မတော်ကြီးရဲ့အပေါ်တန်းသူဓမ္မယုံတော်ကြီးရဲ့ထိတ်တောင်ဘက်ဒီကမြောက်ဘက်ဒီကနေပြီးတော့တရောက်နိုင်ပါတယ်ဆိုတဲ့အကြောင်းဖြားပြီးတော့ယူသီကမြောက်ထားပါတယ်ဗျာ။ဘုဒ္ဓကတက္ကရာရှင်ဒီမြတ်တို့ဤကျောင်းတော်ကြီးပေါ်မှာလာရောက်နေရာယူနေရန်အတွက်လည်းဆရာတော်ဦးရိယညာနာဆရာတော်ဦးဣန္ဒောပါဒဆရာတော်ဦးပညာဆန္ဒဆရာတော်ဦးပညာဝန်တော်ကားတို့နေဖြင့်တိုက်တွန်းလို့ဆိုပါဘူး။ဘုဒ္ဓကတက္ကရာရှင်ဒီမြတ်တို့ဘုရားတရားအားလုံးဒီတမောင်တော်ကြီးပေါ်မှာတရားဖို့နေရာပြီးတော့ဆောက်ထားပါတယ်ခင်ဗျာပြဆောင်ရေးတာဝန်ခံဖြစ်တဲ့ဘုန်းကြီးဦးနန္ဒဝါသာဘုန်းကြီးဝိရိယစာရာဘုန်းကြီးဆန္ဒဝါရောရှိနေတို့ဗျာဆရာတော်ဉာဏ်ကြီးများတသူတဝိရိယဖြစ်တဲ့ပရိယဆရာတော်ဉာဏ်ကြီးရဲ့အကြောင်းမှစူပေါင်းပြီးတော့ဆရာတော်များခုနဆောင်ထားခဲ့တဲ့ဆရာတော်များပြဆောင်ထားရဖြစ်ပါတယ်တပည့်တော်ကနေပြီးတော့ဒီဘက်ကနေပြီးတော့ပင်တဲ့ခါမှသာဆရာတော်များများတန်ခမ်းများတက်ပေကကြွားရောက်နိုင်ရဖြစ်ပါတယ်ဗျာဒီကနေ့ဖျားရည်ရောဆောက်ထားခဲ့တဲ့ဆရာတော်ဖျားတဲ့မှာမြို့ဦးဆရာတော်ဖျားကြီးလည်းပြဆောင်သွားမှာဖြစ်ပါတယ်။သူပြပါ